ကိုယ့်ရဲ့အသက်မွေးဝမ်းကြောင်းအတွက်ပတ်ဝန်းကျင်ဆိုတဲ့အရာကြီးကိုရင်ဆိုင်လာခဲ့ရတယ်ပတ်ဝန်းကျင်ရဲ့ထိုးနှက်မှုတန်တွေကိုလည်းခါတီးပြီးတော့ခံလာခဲ့ရတယ်အခုအချိန်မှာကျွန်တော်အတွက်ဘာကူမှရင်မဆိုင်နိုင်လောက်အောင်ဖြစ်နေပါပြီ마사이 나오네 이거. 띵띵 마사이 나오네. 허버. 뭐지 마? 아, 오케이. 따내. 허버. 허버.ကျွန်တော်တို့ထပ်ပြီးတော့လေမထိုးနှက်ကြပါနဲ့ဗျာကျွန်တော်တို့ရဲ့နောက်မှာပျော်ရွှင်စရာကောင်းတဲ့မိသားစုလေးတွေကျွန်တော်တို့ရဲ့အနာဂတ်တွေကျွန်တော်တို့ဖြစ်ချင်တဲ့ပန်းနိုင်တွေအများကြီးရှိသေးတယ်ဗျာကျွန်တော်တို့ဝိုင်းပြီးမထိုးနှက်ကြပါနဲ့တော့ဗျာကျွန်တော်တို့ဝိုင်းပြီးမထိုးနှက်ကြပါနဲ့ရောကျွန်တော်ဘဝကိုပြပြရှင်မဲ့ပြတ်တန်းသွားရလို့ပါကျွန်တော်တောင်းပန်ပါတယ်